ဒီအောင်ညာတလို့လဲမလုံနဲ့လီမေမဖောက်ပြမြတ်တာနဲ့ရင်ဆောင်းစားချင်နေပါမယ်ရင်မဟမ်းဆောင်ဘုရားတစ္ဆာမဲ့သူပါကွယ်ပြုသည်များလူများခုဘဝမှာမင်းတို့ကြပါကွယ်